ส่งน่ะเนี่ยไม่ใช่ดิเราก็ขาเลยเน็ตตลอดเน้มาเหรอเนาะตะมี้เว้ยโชว์ๆดาเนี่ยอ๋อเนี่ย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 ตะมี้เว้ยโชว์ๆดาเนี่ยอ๋อเนี่
ားညောင်တော့နေတဲ့ပုံစံဟိုဘယ်လိုပုံစံစကားပြောရင်နည်းနည်းအမအရင်အမဘက်သွားတာချွင်းတွေလို့ဟိုမိမအရန်ဆန်ပြီးတော့အမျိုးလေးချွတ်ချွတ်နည်းနည်းဆိုအမမရအောင် ethically လည်းမရအောင်အမငယ်ကိုရီလိုက်ရယောက်ျားဆန်တယ်လူကလာမိမယောက်ျားဆန်တယ်အဲ့လိုမျိုးလုံးဝမဟာဆိုကိုကြိုက်တယ်အမပေါ့နော်တရုတ်ဆောင်အဲ့လိုမမထန်ထန်ပြောရမယ့်ဟာတွေဆိုကိုကိုတိုင်ကကြိုက်တာအဲ့လိုမျိုးတရုတ်ဆောင်နေတာအဲ့လိုမျိုးတွေပေါ့နော်ဖတ်မယ်ဖတ်မယ်ဖြစ်ရဲ့အဲ့လိုဘာပဲဖြစ်ရဲ့ရိုက်ရိုက်ရိုက်ပြီးတော့ကိုကတရုတ်ဆောင်ဝါသနာလည်းပါတာရုပ်တည်နဲ့အလိုဟာတာလိုရဟိုက်လေကြိုက်ကြိုက်တယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အရက်ရှင်ရောမင်းသားရောပါပေါ့အများကြီးပါကိုတော့ကတော့မခွင့်ရင်းနေတယ်လေတုံတောင်ဆိုရင်မတွဲချင်ကြဘူးတွေပါရှိတယ်လေအခုသူစောပူစောပါပြည်တည်ပေါ့နော်ကျော်တို့ညီမနှစ်ယောက်တယ်မဟုတ်ဘူးချော့မိသားစုချော့ကလေးတွေအားသာချစ်ပေးတဲ့ပြည်တည်အားလုံးကျေးဇူးတင်ပါတယ်လို့ဒါလည်းကျေးဇူးများရေးတင်ပါတယ်